ပြောတယ်ပြီးတော့ဘာမှမဟုတ်ဘူးဘာမှမဟုတ်လို့ဒါပဲလေဟောဒီမှာစပွားမှာပါတဲ့ထုတ်တွေအစရရောက်လာပြီနောက်ဆိုရင်လူပိုင်းရောက်လာအောင်မယ်နော်ဘာဖြစ်လို့တက်ဖို့ဒီကိစ္စအစနဲ့ကြိုးမပြောရလဲတထေးသားနဲ့တထေးကိုရွေးဆိုရင်တထေးသားကဘာလို့ရမှာလဲဆိုတော့အတွေးခေါ်ခေါင်းနေနေပေါ့ဟဲ့ရောင်ကြားတွေကရောင်းဝင်လို့ပါဟဲ့အော်လာခဲ့ပါဦးအခုလိုက်ညလာခဲ့မှာနော်ဟေးအဲ့ဆိုရင် ဦးလာမလားဒါမှမဟုတ်ကိုယ့်ရဲ့ရုံးငန်းကိုညလာခဲ့ရမှာဒါပဲပြောလာလာခဲ့ပါလားဒီလိုမှာပေါ့ဦးလာလို့ရှိရင်ကိုယ့်အတွက်ညချင်းအဆောင်ပေးမယ်ဦးကညအတွက်သဘောတန်ပဲချောင်းလုပ်ပေးမယ်ညမိုးလင်းလို့အိပ်ရထားတိုင်းဦးဝယ်ပေးရသဘောတန်လေးကိုတိုက်ပြီးတော့ဦးမဲတရားချင်းမနေ့ရောက်ချစ်သူတွေဖြစ်သွားကြတယ်လို့အမှတ်ထားလိုက်တော့မယ်နော် Can we get a little closer? You rock it just like you're supposed to. Hey, boy, I ain't got nothing more to say. Cause you just make me wanna. She's a man, she gets up, but no, she made my letter. Hey, hey, me not go, my own, eh? Not to be better than move. เอเลชิพะก็ตั้วไปไม่ปัดตันนะฮ้อปัดตันไหนอนิไทชิอ่ะเซ็ดเซ็ดมาบ่ลูกหางะบ่รู้เนี่ยมาเลยตั่วบ่าတော့ဗျာตั่วบ่าတော့ဖြစ်တယ်မြန်မာတောင်းမှာတောင်းမှာမင်းအဲ့ဒါနေမှာချိန်လိုက်ပြီတယ်ကွာဩဟိုမတရားကြပြီဟိုပြီးတော့ဒီကြားမင်းမရလဲလေတောင်းချက်ပေးမှာပြုစုနေရဆိုတော့ဟိုဥစုလဲဖုန်းဆက်ပြန်ညောက်လဲကွာတကယ်ကိုမျက်မျက်နှာနှာနဲ့ချစ်တာပါဗျာဘဝမှာမြားတယောက်တည်းကိုပဲချ
ရှင်းကျင်နေတဲ့တအောင်လေးနဲ့မနေနိုင်ဘူးတဲ့သူ့အတွင်းရှောင်းနေမှာလားတဲ့သူနဲ့မျက်နှာချင်းဆိုင်တွေ့ပြီးရင်ဆိုင်ရတဲ့တက်တရော်ရှိရလားတဲ့အာရတယ်ဟိုလေးကြီးလိုက်တာမင်းရဲ့မဒီလိုခံစားနေရတယ်ဆိုတာမင်းတို့တကားမှလည်းတမီးကြီးမဖွင့်ခဲ့ဘူးလေဒီလူကြီးကိုလက်စားချင်တာဝင်ရတမီးရဲ့တာဝင်လို့တမီးရဲ့စိတ်ထဲမှာစွဲနေအောင်မှတ်ထားတယ်ညနေသားညဘလူပတ်တဲ့ညလေမင်းတို့ဘာကြီးဒီကရွေချက်ကဦးမင်းတီဟန်နဲ့ဒေါ်တက်နှင်းစော်ရဲ့အိမ်တော်ကြီးပြုတ်ပွဲပြီပဲ